တစီးတူကိုဒီကလေးတွေမှာဘလောက်ကြအောင်ကုရမလဲဆိုတာမိဘတွေလည်းသိကြမယ်ထင်ပါတယ်အခုတတိလက်ခံထားတာဟာအမျိုးအစားတစ်စီးတူဟာကလေးကိုခန္ဓာထဲမှာရှိတဲ့ pancreas လို့ခေါ်တဲ့မုတ်ချိုအိတ်ကိုကိုခံဆွမ်းအားစနစ်ကဖျက်ဆီးမိတဲ့အတွက်ကြောင့်မို့လို့ဖြစ်လာတာဖြစ်ပါတယ်အဲ့တော့ဆက်ဆက်ပြီးတော့အချိန်ကြာလာတာနဲ့အမျှထပ်ပြီးဖျက်ခံရတာဖြစ်တဲ့အတွက်ဒီကလေးဟာ insulin တစ်သက်လုံးလိုပါတယ်အခုတိလက်ခံထားတာမျိုးစားတစ်စီးတူဖြစ်တဲ့ကလေးဟာတစ်ပတ်လုံး insulin ထိုးရမယ်လို့အခုတိလက်ခံထားပါတယ်အဲ့တော့အမျိုးစားတစ်စီးတူကလေးကိုမိဘတွေကကုတော့မယ်ဆိုရင်ဒီကလေးအတွက်လိုအပ်တာ insulin လိုပါတယ်ဂလူကိုမီတာလို့ခေါ်တဲ့စီးတူဖောက်ဆက်တွေလိုပါတယ်နေ့စဉ်နေ့တိုင်းပကြားတက်ကိုစစ်ပေးမယ်စီးတူဆမ်းပေးမယ် strip ပြားလေးတွေလိုပါတယ် insulin ဆေးလိုပါတယ် insulin ကိုနေ့တိုင်းထိုးဖို့အတွက်ဆေးထိုးအပ်တီဒါမျိုးတွေလိုပါတယ်အဲ့တော့ဒါတွေကမမာရနိုင်တယ်လေဆိုရင်အခုကျမရေဝင်ကြီးဌာနနဲ့အလူရှင်တွေပူးပေါင်းပြီးတော့ကျမတို့ကဒီကလေးတွေကိုလိုအပ်နေတဲ့ medical supply လို့ခေါ်တဲ့ insulin insulin syringe glucometer နဲ့တခြားအထောက်ပံ့လိုအပ်သမျှကိုလုံးဝအခမဲ့ပေးဖို့စူးစမ်းနေပါတယ်အခုလက်ရှိလည်းပေးနေပါတယ်Cfam, caring for well-being.